ဆာလံချံခန်းကြီးတရားနဲ့နှင့်ဆင်းရဲသောသူသည်ညှိုးငယ်သောစိတ်နှင့်သာဝရဘုရားရှိတော်၌ညီးတွမ်းမြည်တမ်း၍ပြုသောပထနာအငယ်1မှ7အိုသာဝရဘုရားအကျွန်ုပ်၏ပထနာကိုနားထောင်တော်မူပါအကျွန်ုပ်အဟိချင်းအတန်သည်ရှိတော်သူရောက်ပါစေသောဘေးရောက်သည့်ကာလ၌မျက်နာတော်ကိုအကျွန်ုပ်မှလွှဲတော်မူပါနှင့်အကျွန်ုပ်ခေါ်သောအခါနားထောင်တော်မူပါအလျင်မြန်ထူးတော်မူပါအကြောင်းမူကားအကျွန်ုပ်၏နေ့ရက်ကာလသည်မိကိုယ်ကဲ့သို့ကုန်တက်ပါ၏အကျွန်ုပ်၏အယိုးတို့သည်မိချေကဲ့သို့ကျွမ်းကြပါ၏အကျွန်ုပ်၏နှလုံးသည်မျက်ပင်ကဲ့သို့အထီးခိုက်ခံရ၍ညှိုးနွမ်းလျက်ရှိပါ၏အစာစားခြင်းကိစ္စကိုပင်မေ့လျော့တက်ပါ၏ကိုညီးတွားခြင်းအတန်ကြောင့်အကျွန်ုပ်၏အယိုးတို့သည်အရေ၌ကပ်လျက်ရှိကြပါ၏အကျွန်ုပ်သည်လွင်ပြင်၌နေသောဝန်ပိုကဲ့သို့၎င်းတော၌နေသောဈီးကွက်ကဲ့သို့၎င်းဖြစ်ပါ၏အကျွန်ုပ်သည်အိမ်မိုးပေါ်မှတကောင်တီးနေရသောငှက်ကဲ့သို့ဖြစ်၍စောင့်လျက်နေရပါ၏အကျွန်ုပ်ရန်သူတို့သည်တစ်နေ့လုံးကဲ့ရဲ့ကြပါ၏အကျွန်ုပ်တစ်ဖက်၌စော်ကားသောသူတို့သည်အကျွန်ုပ်ကိုပုံခန်း၍ကျင်းဆူတက်ကြပါ၏စိတ်တော်မပြေအမျက်ထွက်တော်မူသောကြောင့်အကျွန်ုပ်ဒီပြာကိုမုန့်ခဲ့သူစားရပါ၏တောက်သောအခါလည်းမြေကြီးရော၍တောက်ရပါ၏ကိုတော်ဒီအကျွန်ုပ်ကိုချီးမြှောက်ပြီးမှအောက်သို့ချတော်မူပြီးအကျွန်ုပ်၏နေ့ရက်တို့သည်ရှည်လျားသောအရိတ်ကဲ့သို့ဖြစ်၍မြေပင်ကဲ့သို့အလွန်ညှိုးနွမ်းပါ၏အငယ်7မှ22โอทาวราพยาโกโรดีไนสะทาวราဖြစ်တော်မူ၏นามโรดีกาลအစဉ်ဆက်တည်ပါ၏ထားတော်မူပါဇီးအုံမျိုးကိုတနာတော်မူပါဇီးအုံမျိုးကိုကဲမတနာရသောအချိန်ချင်းချက်တော်မူသောအချိန်ရောက်ပါပြီကိုရိုဤကျွန်တို့သည်ထိုမျိုး၏ကြောက်ခဲတို့ကိုပင်နှစ်သက်၍သူ၏မြေမှုန့်ကိုပင်စုံမဲ့ကြပါ၏တပားမျိုးသားတို့သည်ทาวราพยา၏นามတော်ကို၎င်းလောကီရှင်မင်းအပေါင်းတို့သည်ဘုန်းတော်ကို၎င်းကြောက်ရွံ့ကြပါလိမ့်မည်။သာဝရဖျားသည်ဇီးအုံမျိုးကိုတီထောင်၍ဘုန်းတော်နှင့်တကွထင်ရှားတော်မူလိမ့်မည်။ကိုးဝေရမဲ့သောသူတို့ဆူတောင်းခြင်းအကြောင်းကိုမထီမဲ့မြင်မပြု။သူတို့၏ပတ္ထနာကိုမှတ်တော်မူလိမ့်မည်။ထိုအကြောင်းအရာကိုနောက်ဖြစ်လက်တန့်သောလူမျိုးအဖို့ရေးမှတ်ရမည်။ပြုပြင်တော်မူလက်တန့်သောလူတို့သည်သာဝရဖျားကိုချီးမွမ်းကြလိမ့်မည်ချုပ်ထားသောသူ၏ညီးတွားတန်ကိုနားထောင်ခြင်းက၎င်းတရားမြည်သူတို့ကိုလွှတ်ခြင်းက၎င်းအတိုင်းတိုင်းအပြည့်ပြည့်သောလူမျိုးတို့သည်ဒါဝရဖျား၏ဝတ်ကိုပြုလျက်ဆုဝေးကြသောအခါဇီးအုံတောင်ပေါ်ယေရုရှလင်မြို့၌ဒါဝရဖျား၏နာမတော်နှင့်ဂုံကျေးဇူးတော်ကိုထင်ရှားစေခြင်းက၎င်းတန်ရှင်းရာဌာနတော်အထွတ်ကငုံချီတော်မူ၍ကောင်းကင်ဘောကသာဝရဖျားသည်မြေကြီးကိုရှုမှတ်တော်မူ၏အငယ်23မှ28လန်ခီ၌ငါ၏အစွမ်းကိုရော့စေခြင်းခံ၎င်းငါ၏နေ့ရက်ကာလကိုတိုးစေခြင်းခံ၎င်းပြုတော်မူသောအခါငါလျှောက်သောအချက်ဟုမူကားအိုအကျွန်ုပ်၏ဖျားအကျွန်ုပ်ကိုအသက်ပြိုစင်ပင်ပယ်ရှင်းတော်မူပါနှင့်ကိုယ်တော်ဤနှစ်တို့သည်ကာလအစဉ်အဆက်မြဲကြပါ၏ကိုတော်သည်ရှေးဥစွာ၌မြေကြီးကိုတည်တော်မူပြီးမိုးကောင်းကင်သည်လည်းလက်တော်နှင့်ဖန်ဆင်းသောအရာဖြစ်ပါ၏ထိုအရာတို့သည်ပျက်စီးခြင်းသို့ရောက်တော်လဲကိုတော်သည်အမြဲတည်တော်မူ၏ထိုအရာရှိသမျှတို့သည်အဝတ်ကဲ့သို့ဟောင်းနှွမ်းခြင်းသို့ရောက်၍ကိုတော်သည်ဝတ်လုံကိုလဲသကဲ့သို့လဲတော်မူသည်ဖြင့်ပြောင်းလဲခြင်းရှိကြတော်လဲကိုယ်တော်ဒီပြောင်းလဲတော်မမူပါအသက်တော်လည်းမကုန်မဆုံးရပါကိုရော့ကျွန်းတို့ဤသားမီးတို့ဒီဒီ၍အမျိုးအနွယ်ဒီလဲရှေ့တော်၌မြဲမြံပါလိမ့်မည်